အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေတ္တင်္ဂါချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေတ္တင်္ဂါချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆီယမလီခိုင်စင်တဲ့တပတ်စာတဲတော်ပင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေတ္တင်္ဂါချန်နယ်ကိုစပ်ကွိုင်းမနီယာလေးဆိုရင်စပ်ကွိုင
ပရမအုပ်စုတွေနဲ့ဆယ်ရက်ဒီဆန္ဒလပိုင်းရနေပြီနော်16ရက်ဆန္ဒလပိုင်းပေါ်နေတယ်တနည်းတမီတာသမီးရဲ့အလုတ်ကန်ကနေစတင်ဟောပြောပြပါမယ်ဖြစ်ပါတယ်ရှင်တနည်းတမီတာသမီးတွေဒီတစ်ပတ်မှာအလုတ်ကန်တွေပတ်သက်ပြီးတော့ပြောင်းလဲပြီးတော့လုတ်ကန်ရပါမယ်နောက်ခုကတိုးချေပြီးတော့လုတ်ကန်ရပါမယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့ပုံစံလေးတွေရွှေ့ပြောင်းပြီးတော့ချင်းပြူပြောင်းလုံးဝတော်မျိုးလေးနဲ့ကျွမ်းဝတ်တပါတယ်။ဒါကြောင့်အလုံးနဲ့ပတ်သက်ပြီးတော့အစဉ်ပြေမင်းအောင်မြင်မင်းဆိုတဲ့နမိတ်ကောင်းကိုရရှိပါတယ်။ရရှိစေပါတယ်။တံမိုးကြီးရဲ့ပစ္စည်းတွေထွက်တပါတယ်။မိမိအနေနဲ့လိုအပ်လို့ထွက်သွားတာမျိုးမဟုတ်ဘဲနဲ့တစုံတစ်ခုအဆုံးရှုံးလိုက်ရတာမျိုးလေးလည်းဖြစ်တတ်ပါတယ်။ဒါကြောင့်ဘယ်လိုစိတ်ပါနော်။မိတ်ဆွေကံရန်ကောင်းပါတယ်။ဆရာသမားကံရန်ကောင်းပါတယ်။မိတ်ဆွေဒီဆရာသမားဒီတကြီးရွယ်ဦးလေးတော့မှာအင်္ဂါသားသမီးတွေရဲ့ကုညီထောက်ပံ့ကောင်းတွေကိုရရှိစေပါပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်တဲ့ကိစ္စရက်တွေစိတ်ညစ်ရပါမယ်၊စိတ်ရှုံရပါမယ်။အိမ်အတွက်လည်းမိမိဟာနောက်ဆန်နေတွင်းနေရမယ်။အိမ်အတွက်လည်းပဲကိုဖြစ်စီခြင်းနဲ့အကြောင်းအရာလေးတွေ၊နောက်တော့အိမ်ရလိုအပ်နေတဲ့အရာလေးတွေကိုလုပ်ပေးချင်နေတာမျိုးလေးတွေဆန္ဒပြပြနေတာမျိုးလေးတွေဖြစ်တတ်ပါတယ်။အောက်လက်ငယ်သားစီကကျန်းကျန်းကောင်းတွေရတတ်ပါတယ်။ဝန်ထမ်းကောင်းတွေရရှိတတ်ပါတယ်။နောက်ပြီးတော့လူယုံအကျိုးပေးတာမျိုးလေးလည်းကျောင်းဝတ်တပါတယ်ကိုတကယ်ယုံကြည်ရတဲ့လူကြီးရလည်းပဲအကူအညီထောက်ပံ့ကောင်းတွေရရှိစေပေးလို့တွေ့ရပါတယ်ရန်အတိုက်အခိုက်အနှောင့်အယှက်လုံးဝမရှိပါဘူးရှင်ရန်အန်ဒီရဲ့ကိရှင်းတဲ့အပြင်မိမိရည်ရွယ်ထားတဲ့ကိစ္စရည်ဒီအကောင်းတွေပေါ်နိုင်ပြီမိမိသွားလို့ရခရီးတွေကိုအစီအပြီးချုံးမိစွာသွားရနိုင်ပါတယ်သွားမယ်လမ်းမှာလေးအန်ဒီရဲ့ကင်းဘေးကင်းစွာနဲ့ပဲသွားပါမယ်အချင်းအင်းနဲ့ပတ်သက်ပြီးတော့ငြိမ်းချမ်းပါမယ်။မိမိချစ်သူနဲ့မိမိနဲ့အဆက်အသွယ်လေးတွေခဏပြတ်နေပါမယ်။ဒုဗိမေလေးပဲမုန်းပြီးတော့မှပြတ်သွားတာမျိုးမဟုတ်ပဲနဲ့ခိတာခဏအဆက်အသွယ်အကြောင်းမျိုးမျိုးကြောင့်ရပ်တန့်သွားတာမျိုးလေးတွေပဲကျေဝန်တပါလေး။ကျမ်းမအင်းနဲ့ပတ်သက်ပြီးတော့မိမိအနေနဲ့အေးပတ်တာ၊နာမောနာ၊ခေါင်းရမ်းကြိုက်တာဒါလေးယူကြည့်ဆိုင်ပါနော်။ငြိမ်းချမ်းမှုကြီးလိုက်တဲ့အခါမှာစယန်ဒီယာနေပြီးတော့16ရက်တော်တွင်တပတ်တာမှာတနိကမိသားသမီးချစ်မိဆွေဟာအရာရာကိုဗာလီပဲဖြစ်ဖြစ်ပူပန်နေရမယ်အဲ့တော့အဲ့ပူပန်မှုဟာဆုံးရှုံးတဲ့ပူပန်မှုမျိုးမဟုတ်ဘူးကိုကဗာပဲဖြစ်ဖြစ်နောက်ဆန်နေတင်းတက်သူကိုတီးဗာပဲဖြစ်ဖြစ်အမြဲတမ်းသူတို့ဘာအတွက်ကိုအမြဲကြီးရှုဆုံးရှောက်တတ်သူဒါကြောင့်မို့လို့သူများအတွက်ဟိုကပူပန်ပေးနေရတဲ့ပူပန်လေးတွေတော့ရှိနေတတ်ပါလေကံနပတ်သက်ပြီးတော့အခွင့်အလမ်းကောင်းတွေရရှိမှာပဲဖြစ်ပါတယ်။ထီထိုးကန်ဆန်းပေဆိုရင်တော့နှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းစေချင်ပါတယ်။လက်မပါနဲ့ပတ်သက်ပြီးတော့မိမိအနေနဲ့လက်ထဲမှာငွေကြီးကင်ထားရင်ဘယ်တော့မှမမြဲဘူး။ငွေရအထွက်ရမ်းချမ်းနေတယ်။ယုံကြည်စိတ်ချရတဲ့နေရာမှာထားတာမျိုးဒါမှမဟုတ်ရင်ငွေအစားအခြားသောပစ္စည်းတစ်ခုခုကိုစုဆောင်းထားတာမျိုးဒါမျိုးဆိုရင်တော့အဆင်ပြေပါလိမ့်မယ်။အလုံးနဲ့ပတ်သက်ပြီးတော့ပူပန်ချင်ရတဲ့ကိုခြုံငုံပြီးကြည့်လိုက်တဲ့အခါမှာတက်ကြီးရွယ်ဦးလေးအတွက်မိသားစုအတွက်အိမ်အတွက်ဒါလေးတွေကိုပဲပူပန်ချင်ရရှိနေပါတယ်ချွေချွေထုထုရဲ့လိုပူပန်ချင်ရမတွေ့ရပါဘူးရှင်တနည်းကလေးသားသမီးချင်းမိဆွေတွေတွင်ကံထောက်ပံ့ဖြစ်စေတဲ့ရည်ရွယ်ကောင်းလေးပေးချင်ပါတယ်ဒီလိုဆောင်ရွက်ရမယ့်ရည်ရွယ်လေးကတော့ဇပယ်ပန်းအပွင့်တက်စီကိုမိမိအိမ်ကဖျားမှာတူတန်းချင်းဖြင့်ခက်ခဲနေတဲ့တပတ်တာအစီအပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်။ဆက်လက်ပြီးတနင်္လာသားသမီးချစ်မိဆွေတွေစယင်းဒီမှာ16ရက်နေ့ဒီအလုတ်ကင်ကနေစတင်ဟောပြောပေးမှာဖြစ်ပါတယ်။တနင်္လာသားသမီးချစ်မိဆွေတွေပြပောက်ကိုသွားမယ်ကိစ္စရက်ဒီရည်ရွယ်ကြံစီထားတာဆိုရင်တော့အကောင့်ထဲပုံမေးအစီအပြေမေးနောက်ပြပောက်နေဆက်သွယ်ကောင်းနေလေရတတ်ပါတယ်။နောက်တစ်ခုကကြတော့အလုတ်နဲ့ပတ်သက်ပြီးတော့လည်းပဲလုပ်ငန်းခွင်မှာပို့ပြီးတော့လုံးဝကန်ရတာအဆင်ပြေတာချုံးမွေတာဒါလေးရေးတွေ့ရပါတယ်ကို
ကိုယ်ပိုင်လုပ်ငန်းလုပ်ကြတဲ့သူဆိုရင်လည်းပဲလုပ်ငန်းကိုတစ်ခုကနေနှစ်ခုတိုးချေသွားတာမျိုးနောက်ပြီးတော့အရင်တုန်းကရည်ရည်ညွှန်နေထားတဲ့အရာလေးတွေဒီတစ်ပတ်တာမှာဝေးပြန်ပြီးတော့ပေါ်လာစေတာမျိုးအကျိုးမြတ်များစွာရရှိစေတာမျိုးဒါလေးလေးတွေ့ရပါတယ်ရှင် တမိုးကြီးရဲ့ပစ္စည်းတော့ထွက်တတ်ပါလေအဲ့တော့ထွက်တတ်တယ်ဆိုတာကကိုယ်အိမ်ကတခုခုကိုယ်မလိုအပ်လို့တစုံတခုခုရောင်းထုတ်လိုက်တာမျိုးတွေထွက်သွားတာမျိုးဒါမျိုးတွေလေးကျွန်တော်ပါမယ်ဥပမာတိုက်ခန်းရောင်းဝယ်ကားရောင်းဝယ်အိမ်ရောင်းဝယ်ဒီလိုမျိုးလေးတွေကိုကိုယ်ကရောင်းထုတ်ပေးဆိုလို့ရှိရင်လည်းပဲရောင်းထွက်စီလေးတွေ့ရပါတယ်ရှင်မိတ်ဆွေကံကောင်းပါလေမိတ်ဆွေဆရာသမားတွေအကြီးအကဲတွ
ည်လဲတနင်္လာအခြားသောတနင်္လာရဲ့အကူအညီကောင်းမှုတွေကိုလည်းရရှိစေမယ်လို့တွေးရပါတယ်ရှင်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ထဲမှာရှုပ်ခွာနေတာမျိုးလေးတွေဖြစ်တတ်ပါတယ်။မိမိနေအိမ်ကိုတည်တည်ချာချာတတ်တတ်ရှင်းရှင်းလေးနဲ့တည်ချာရှင်းလေးဖယ်ရှားလိုက်ပြီဆိုရင်မလိုအပ်တဲ့အရာလေးတွေပယ်သွားမယ်။လိုအပ်စီတဲ့အရာလေးတွေကိုပြန်လည်ပြီးတော့တွေ့နေတယ်။အဲ့တော့တချို့ဆိုလို့ချင်ရင်အရင်ကနေ့ကအဲ့ပစ္စည်းလေးကပျောက်တာကြာနေပြီဒါပေမဲ့တန်းရှိဘလို့ဖြစ်တာမအားတာလည်းဖြစ်မှာပေါ့နော်အဲ့တော့အခုဒီတစ်ပတ်မှာကျတော့အိမ်မှာတန်းရှိများများလို့ချင်ဖြင့်ကိုလိုအပ်နေတဲ့တန်ဖိုးကြီးပစ္စည်းလေးတွေလည်းထွက်လာနိုင်သလိုနောက်ပြီးတော့မလိုအပ်တဲ့အရာလေးတွေလည်းရှင်းလင်းသွားပြီးတော့စိတ်ထဲမှာလည်းတန့်သွားမေးကြည်ညိုသွားမေးဒါမျိုးလေးတွေရပါတယ်အောက်လက်ငယ်သားညီကူမောင်နှမတွေရဲ့အဆက်တွေကောင်းအကူအညီကောင်းအထောက်ပံ့ကောင်းနေလေရရှိစေမှာပဲဖြစ်ပါလေ။ရန်အနီးေလုံးဝလုံးဝမရှိပါဘူးရှင်။အတိုက်ခိုက်လေးကင်းရှင်းသလိုရန်အနီးေလည်းကင်းရှင်းစေမှာပဲဖြစ်ပါလေ။အချီးအီးနဲ့ပတ်သက်ရင်တော့စိတ်တွေရှုပ်ထွေးနေရတာ၊စိတ်တွေမွန်းကျက်နေရတာဒီအချီးအီးမှာရှေ့ဆက်ပြီးတော့မသွားချင်တော့အောင်ရက်တဲ့ခြင်းနဲ့စိတ်ဆန္ဒအချို့ပြင်းပြတတ်ပါလေ။အင်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့အင်တော်ကြီးနဲ့ပတ်သက်ပြီးဆိုလို့ချင်တယောက်နဲ့တယောက်ပုံစံမတူဘဲနဲ့နားလည်မှုတွေကွဲလွဲပြီးတော့ဗျာတလန်တန်တလန်ဆိုတာမျိုးလေးဖြစ်နေတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ခြေထောက်အောက်ပိုင်းတွေကိုက်တာအဲ့တော့အောက်ပိုင်းတွေကိုက်ခဲတဲ့နာကျင်တဲ့ဝေဒနာတွေကိုခံစားရတတ်ပါတယ်။အေးချမ်းမှုငြိမ်းချမ်းမှုတော့ရှိမနေဘူး။အဲ့တော့အေးချမ်းမှုငြိမ်းချမ်းမှုမရှိဘဲနဲ့စိတ်ထဲမှာအယားယားကိုမလို့မလို့ခြင်းနေတဲ့အရာကြီးကိုဆွေးဆုပ်ထားလို့မျိုးပေါ့ခံစားနေရတာဒါမျိုးလေးတော့ရှိနေတတ်ပါလေအဲ့တော့မိမိကပုံမလို့ခြင်းမှုဆိုတဲ့အရာကိုကောင်းကောင်းလွှတ်ချတတ်နိုင်နေဆိုရင်တော့ဒီတစ်ပတ်တာမှာစိတ်ထဲမှာတင်းနေတာတွေမိုးကျက်နေတာတွေဖိစီးနေတာတွေဘာတစ်ခုမှမရှိတော့ပါဘူးကံနဲ့ပတ်သက်ပြီးတော့ကံအားနေပါလေတို့ပင်မဲ့လေမဖြစ်မနေထီထူးကံဆန်းခြင်းနေဆိုရင်တော့ကိုယ်တလုံးကိုဒီလိုကန်ဆန်လို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတွေရှင်လန်းမင်းလက်လာပါတွေပွင့်လန်းလာပါမင်းတို့ပေမဲ့လေကိုယ်စိတ်ထဲမှာအယားယားကိုဒီကိုကငွေကြီးနဲ့ပတ်သက်ပြီးတော့သူတို့ဘာကိုကူညီခြင်းနဲ့ထောက်ပံ့ခြင်းနဲ့တို့ပေမဲ့လည်းပဲကိုကကိုယ်စိတ်ထဲမှာတန်လျာတွေရှိနေတယ်ဆိုရင်တော့အဲ့ဒီအရာလေးကိုမလုပ်ပါနဲ့ကိုယ်စိတ်ထဲမှာတန်လျာရှင်းနေဆိုရင်တော့အဲ့ဒီလုပ်ကလေးကိုလုပ်လိုက်ပါဒါဆိုရင်တော့ငွေကြီးကန်ဆင်ပြပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာအားလုံးကိုချုပ်ငုံပြီးတော့ကြည့်လိုက်တဲ့အခါမှာမိမိသည်သူတစ်ပါးအပေါ်မှာကူညီခြင်းနဲ့စိတ်ဆန္ဒလို့ရှိရင်ဒါပေမဲ့မယုံကြည်မှုတွေအများများနေတာမျိုးဒါမှမဟုတ်သူတစ်ပါးကမိမိကိုမယုံကြည်မှုအများဆုံးခံနေရတာမျိုးဒါမျိုးလေးတွေကိုဖြစ်တတ်ပါတယ်အဲ့တော့တင်းနာသားသမီးချင်းမိတ်ဆွေတွေတွင်ကံထောက်ပံ့ဖြစ်စေတဲ့ယရိယာလေးပေးချင်ပါတယ်ပြုလို့ဆောင်ရရမယ်ရရရလေးကအိမ်ရဖျားမှာတောက်တော်ကြီးခုနှစ်ခွက်စက္ကန့်လူတန်းချင်းဖြင့်မိမိခက်ခဲနေတဲ့တပတ်တာပူလောင်မှုတွေဟာအေးချမ်းသွားပြီလို့တွေ့ရပါတယ်ရှင်အင်္ဂါသားသမီးချင်းမိဆွေတွေအတွက်ဆယ်ရက်နေ့မှာ16ရက်နေ့ထိအလုတ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်အင်္ဂါသားသမီးချင်းမိဆွေများအလုတ်နဲ့ပတ်သက်ပြီးတော့ဒီတစ်ပတ်မှာအတိုက်ခိုက်တွေရန်များနေပါမယ်စိတ်တွေရန်ရှုပ်ထွေးနေရပါမယ်နောက်တစ်ခုကမိမိအနေနဲ့လည်းပဲလုံးဝတာအမြင်နဲ့ကြရက်ထတာမျိုးဒါမျိုးလေးလည်းကြုံရတတ်ပါတယ်တမူးကြီးရဲ့ပစ္စည်းဝင်လာဖို့ရှိပါတယ်ရခင်ရဲ့ထွက်ထားတဲ့အရာလေးတွေဒီတစ်ပတ်မှာပြန်ဝင်လာမယ်လို့တွေ့ရပါတယ်မိတ်ဆွေအပေါင်းတွေနဲ့ပတ်သက်ရင်တော့ကိုတကယ်ယုံကြည်ရပါတယ်ဆိုတဲ့မိတ်ဆွေဟာကိုကိုအမြင်မကြည့်တော့တာကိုကိုသဘုတ်လီလွင်အပုတ်ချတာ
နောက်ပြီးတော့အပြစ်တင်တာမျိုးခံရတတ်ပါတယ်။ဒါကြောင့်မို့လို့အင်္ဂါသားသမီးချင်းမိတ်ဆွေဒီတစ်ပတ်ထဲမှာမိတ်ဆွေနဲ့ပတ်သက်တဲ့ကံအားလေးနေနေတာဖြစ်တဲ့အတွက်ကြောင့်ကိုဘလောက်ပဲရင်းနှီးပါစီဘလောက်ပဲချစ်ခင်ပါစီစိတ်ပေါင်းကိုခွာလေးနေပြလိုက်ပါ။အဲ့တော့မိမိကိုကူညီပေးမဲ့မိတ်ဆွေကတောက်ကြသားသမီးတွေရဲ့အကူအညီထောက်ပံ့ကောင်းကိုရရှိစေမှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့ကံအားကောင်းပါလေ။အိမ်မှာကိုဝင်ဆောင်မိကေရှိတယ်ဆိုရင်ပို့ပြီးတော့လက်ကောင်းပါလေ။လက်လာပေါ့ပို့ပြီးတော့ပွင့်လန်းပါမေ။ပြီးတော့အဲ့ဒီကိုဝင်ဆောင်မိကေမရှိတဲ့အိမ်ကလေးပဲအင်္ဂါသားသမီးချစ်မိဆိုရင်အိမ်မှာလေးပဲမျိုးသမီးတယောက်ကမိမိကိုအရင်အရင်ကနေရနေပြီးတော့မှအဆက်အသွယ်လေးတွေလုပ်နေတာ။ဒါပေမဲ့ကိုနဲ့မချိတ်ဆက်မိဘူး။ဒီတစ်ပတ်အတော်တွင်းနဲ့ကြောင့်မှချိတ်ဆက်မိတာကြည်ညူစရာဝမ်းသာစရာဒါမျိုးလေးလေးကြောင့်ဝတ်တပါလေဆွေမျိုးညီကိုမောင်နှမတွေရဲ့အကူညီကောင်းတွေထောက်ပံ့ကောင်းတွေရရှိစေပါပဲဖြစ်ပါလေနောက်ဆွေမျိုးသားချင်းစီရလည်းပဲကောင်းသောတရင်ကောင်းသောနမိတ်လေးတွေလည်းကြားရမှာပဲဖြစ်ပါလေရဲအနောက်ရှက်တွေရှိနေပါလေဂိူးဆိုင်ပါနော်မိမိပေါ်မှာမနာလိုခြင်းမိမိကိုပုံထားခြင်းဒါမျိုးလေးရှိတဲ့ပါလေအဲ့တော့ကိုကလေအများချောင်းပါဘာပဲဖြစ်ဖြစ်အမှန်တရားကိုပြောဆိုပြီးခြားပြလိုက်တယ်ဆိုရင်တော့မှပဲတစ်ဖက်လူကကိုပြောတဲ့စကားကိုကန့်လန့်တိုက်တာမျိုးနောက်ပြီးတော့အမှုမဲ့အမှန်ပဲနဲ့တခါတည်းဥပိ္ပခါပြုတ်လိုက်တာမျိုးဒါမျိုးလေးလည်းခံရတတ်ပါလေအဲ့တော့ဒီတစ်ပတ်မှာအင်္ဂါသားသမီးချင်းမိတ်ဆွေတွေအနေနဲ့စကားနည်းနည်းပြောပြီးတော့အလုပ်များများလုပ်ပါဒါဆိုရင်တော့မိမိမုန်းတီးတာတွေခံရခြင်းလေကိုင်းဝေးသွားတယ်လို့မိတ်ဆွေတွေနဲ့လည်းပဲကိုဟာမိတ်ပြက်သွားတဲ့အချိန်ညနာပြက်စရာဘာမှမရှိတော့ပါဘူးအချိန်နဲ့ပတ်သက်ပြီးတော့ကံကအားကောင်းပါလေညနာပွင့်မေလူကြီးလူငယ်ပေါ်ပါမေအိမ်တော်ရှင်အင်္ဂါသားသမီးချင်းမိတ်ဆွေတွေဆိုရင်လည်းပဲမိမိအိမ်တော်ဘက်ရဲ့အကြံဉာဏ်ကောင်းလေးတွေမိမိအိမ်တော်ဘက်စီရနေပြီးတော့အကူအညီကောင်းလေးတွေကိုရရှိစေမှာပဲဖြစ်ပါတယ်ကျမ်းမိုင်းနဲ့ပတ်သက်ရင်ယူဆိုင်ပါအဓိကတော့လေချီချော်လက်ချော်ဖြစ်တာလေးတွေတတိထားပေးပါဥပမာဆိုင်ကယ်စီးနေဆိုကြပါစို့ဆိုင်ကယ်ချီချော်သွားတာမျိုးပြီးတော့ကားမောင်းနေဆိုရင်တော့မပဲကားနဲ့ပတ်သက်ပြီးတော့ပုံမရချိန်ပြီးတာဒါမျိုးလေးတွေဖြစ်တာမျိုးဘယူဆိုင်ပါနော်သွားတာလာတာလေးတွေလည်းပဲတတိထားပေးပါရုပ်ပြရဲ့ဖြစ်စီတဲ့အနေအကျောင်းကျမကြီးညံ့သွားစီတာမျိုးဒါလေးလေးတွေ့ရပါတယ်ရင်းချမ်းမှုအေးချမ်းမှုတွေတပတ်တာမှာမိမိစီဝင်လာမှာပဲဖြစ်ပါတယ်ဥပမာစေရီယာ26ရက်တော့ပြန်မှာ30 17 17ဒီလို3ရက်တည်းစိတ်ထဲမှာဘဝင်မချမှုတွေတစ်ခုပြီးတစ်ခုကြုံနေရခဲ့ရင်တော့အဲ့ဒီရဲ့နောက်ပိုင်းမှာတော့စိတ်ချမ်းသာမှုကြည်ညူပျော်ရွှင်မှုစိတ်ကြိုင်းချမ်းမှုဒါလေးတွေကိုရောက်ရှိစေမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့အလွန်ကောင်းပါတယ်တီတူကန်ဆန်းခြင်းလေဆိုရင်တော့3တလုံးကိုတီတူကန်ဆန်းလို့ရပါတယ်လက်လာဝါနဲ့ပတ်သက်ရင်တော့ဘယ်တော့မှကိုယ်ကမမြဲနေဘူးအဲ့ဒီမှာငွေပြေးတဲ့တက်ကိုမရှိတာအဲ့တော့ငွေတွေဝင်လာပြီဆိုရင်လည်းပဲတစ်ဖက်ကိုပေးဖို့အတွက်ကိုခုမှအဆင်သင့်ဖြစ်နေတာမျိုးဒီလိုလေးတွေလည်းပဲတစ်ချက်မှာငွေခန်းနေတာမျိုးလေးတော့ဖြစ်တတ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကြည့်လိုက်တဲ့အခါမှာအိမ်နဲ့ပတ်သက်တဲ့ကိစ္စရက်ကလေးအနေငယ်ပူပန်တတ်ပါတယ်တချို့ဆိုရင်အိမ်ပြောင်းချင်တယ်အိမ်ရွှေ့ချင်တယ်ဒီတစ်ဖက်တော့တွင်းထဲမှာနည်းနည်းရောက်ရက်ခတ်နေရတယ်ဒါမှမဟုတ်အဆောင်ပေါ့နော်အဆောင်နဲ့ပတ်သက်တဲ့ကိစ္စလေးတွေအငားရင်ရောက်ရက်ခတ်တတ်ပါတယ်အဓိကတော့နေရာထိုင်ခင်းလို့ပြောချင်တာပေါ့နော်အဲ့ဒါဆိုရင်ပုံပြေဆုံးတာပေါ့နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့စိတ်မတည်ဘဝင်မကြတာနောက်စိတ်မကြည်တတ်တာဒါလေးလည်းဖြစ်တတ်ပါတယ်အဲ့တော့အင်္ဂါသားသမီးချစ်မိတ်ဆွေတွေအတွက်ကိုကံထောက်ပံ့ဖြစ်စေတဲ့ရည်ရွယ်ကောင်းလေးပေးချင်ပါတယ်အင်္ဂါသားသမီးချစ်မိတ်ဆွေများမိမိဒီငါဖျားမှာနှင်းစီပန်းဆယ်ပွင့်လူတန်းချင်းဖြင့်ခက်ခဲနေတဲ့ခက်ခဲလေးတွေပြည်ခဲ့သွားမေးဆင်ပြေသွားမေးတွေ့ရပါတယ်ရှင်ဘုရားဥသာသမီးချစ်မိတ်ဆွေတွေစရင်ဒီမှာ16ရင်းဒီတီအလုတ်ကင်ကနေစတင်ဟောပြောပြီးမှာပဲဖြစ်ပါရဲ့ရှင်ဘုရားဥသာသမီးချစ်မိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့လုပ်ငန်းခွင်ကိုတိုးချဲ့ရတာလုပ်ငန်းခွင်မှာမိမိရဲ့စိတ်ကြည်နှံမှုရှိတာလုပ်ငန်းထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့ငွေတိုးသွားတာဒါမှမဟုတ်လေယာဉ်တိုးသွားတာဒါမျိုးလေးတွေတည်ငောင်းလေးတွေကျင်းဝတ်တပါတယ်ဥစ္စာပစ္စည်းတွေတမိုးကြီးရဲ့ပစ္စည်းတွေထွက်တပါတယ်ဒါကတော့မိမိအသုံးလို့မဖြစ်မနေဒါလေးထုတ်ကိုထုတ်ပြီးတော့သုံးအောင်မလို့ထွက်သွားတာမျိုးလေးလည်းကြုံရတတ်ပါတယ်။မိတ်ဆွေကံရန်ကောင်းပါလေ။မိတ်ဆွေအပေါင်းအသင်းများ၏အကူအညီထောက်ပံ့ကောင်းတွေကိုရရှိစီမှာပဲဖြစ်ပါတယ်။အထူးသဖြင့်အင်္ဂါသားသမီးမိတ်ဆွေတွေရဲ့အကူအညီကောင်းတွေထောက်ပံ့ကောင်းတွေရတတ်ပါတယ်။
အိမ်နဲ့ပတ်သက်ပြီးတော့လည်းပဲမိမိစိုးရိမ်နေတဲ့အရာတွေဟာအစီအပြေသွားမင်းအိမ်အတွက်ဟိုကကောင်းတဲ့မှာထည့်ထားတယ်တကူကူလေးစိတ်မပြေဘူးလို့ခံစားမိနေဆိုရင်တော့ဒီတစ်ပတ်ထဲမှာအိမ်တိစလို့ရေးအစီအပြေသွားမင်းလူတွေရပါတယ်ဆွေမျိုးရဲ့ပြစ်တင်တာဆွေမျိုးရဲ့ညှိုးညံ့တာလေးခံတတ်ပါတယ်ဒါကလေမိမိကိုကောင်းစေချင်တဲ့စိတ်ဓာတ်လေးနဲ့မိမိကိုညှိုးညံ့သွားတာမျိုးလည်းဖြစ်မှာပါ
အခြေအနေပတ်သက်ရင်တော့ယူချင်တဲ့စိတ်တောင်ပေါ်တတ်ပါတယ်အဲ့တော့ဒီအခြေအနေမှာရှေ့ဆက်ရမှာလားနောက်ဆုံးရမှာလားဒီလိုလေးလေးဖြစ်တတ်ပါတယ်ဆုံးဖြတ်ချက်ချတာရန်ခတ်တတ်တာပေါ့နော်အော်အိမ်တော်ရှင်တွေအတွက်ကကြတော့မိမိအိမ်တော်ဘက်ကမိမိအပေါ်မှာအမြဲတမ်းတန်တရားဖြစ်နေတာမျိုးလေးလည်းကျင်းဝတ်တတ်ပါတယ်ဒါကြောင့်မိမိအိမ်တော်ဘက်တန်တရားတွေကျင်းသွားအောင်မိမိဘက်ကလည်းပဲပြောတာဆိုတာလေးတာခိုင်းတာလေးတွေကိုပြောင်းလဲလိုက်မယ်ဆိုရင်တော့စဉ်းပြီးသွားပါလိမ့်မယ်ကျမအင်းနဲ့ပတ်သက်ပြီးတော့အရန်စူးစူးဝါမရှိပါဘူး။ဒါပေမဲ့လေခြေထောက်ကလေးတွေရောင်နေတာ၊နောက်လက်ကလေးတွေရောင်နေတာ၊ဒါမျိုးလေးတွေဖြစ်တတ်ပါလေ။အေးချမ်းမှုညင်းချမ်းမှုကြီးလိုက်တော့ကိုယ့်စိတ်ထဲမှာအမြဲတမ်းကိုဟာစိတ်မောနေရတာပေါ့နော်။စိတ်တွေပင်ပန်းနေရတာဒီလိုလေးတော့တွေ့ရပါမယ်။ကံနဲ့ပတ်သက်ပြီးတော့ကံအားနေပါလေ။ဒါကြောင့်မဖြစ်မနေဒီလိုကံဆန်းကျင်နေဆိုရင်တော့လေးတလုံးကိုဒီလိုကံဆန်းလို့ရပါလေ။လလာပါတဲ့ပတ်သက်ရင်တော့ဝင်လာတဲ့ပတ်စံဟာပြန်ပြီးတော့ထွက်ပြီးအဲ့ထွက်တဲ့ဟာအပြင်ကိုမပြီးသေးပဲနဲ့နောက်ထပ်ထပ်ထပ်ပြီးတော့မှငွေကြီးအတွက်စိတ်မောနေရတဲ့အရာလေးတွေ့ရမှာဖြစ်ပါတယ်။အခုနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုခြုံငုံကြည့်လိုက်တော့ကိုဘလောက်ပဲပူပန်ငွေကြီးနဲ့ပဲဖြစ်ဖြစ်နောက်မိသားစုရေးရနဲ့ပတ်သက်တာပဲဖြစ်ဖြစ်ဒါလေးတွေဟာကိုယ့်စိတ်ထဲမှာကြည်နဲ့ရလောက်တဲ့အနေထားတွေစိတ်ထဲမှာကြည်နူးစရာလေးတွေအေးချမ်းစရာလေးတွေနောက်ဆုံးမှာပြုရှိစီမှာပဲဖြစ်ပါတယ်။ဘုရားသားသမီးချင်းမိတ်ဆွေတို့အတွက်ကိုကံတော့ပဲဖြစ်စေတဲ့ရည်ရွယ်ကောင်းပြီးပြည့်စုံပါလေ။ဘုရားသားသမီးချင်းမိတ်ဆွေများပြုလို့ဆောင်ရွက်မဲ့ရည်ရွယ်ကအေးဖျားမှာဒိတ်ချင်းစက္ကန့်လူတန်းချင်းဖြင့်မိမိခက်ခဲနေတဲ့တပတ်တာမှာအစဉ်ပြေအောင်ဖြစ်သွားမယ်လို့တွေ့ရပါတယ်ရှင်။ဂျာသာဝိသားသမီးချင်းမိတ်ဆွေတို့အတွက်ဆယ်ရည်မှာ16ရည်နေ့ထိအလုပ်ကိန်းကနေစတင်ဟောပြောပေးမှာဖြစ်ပါတယ်။သာသာဝိသာသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့ကိုလုံးလိုက်ရတဲ့အရာလေးတွေဟာအကျိုးမြတ်များစွာရပြီးတော့အဲ့ဒီရတဲ့အကျိုးမြတ်ဟာဘာသာရေးနဲ့ပတ်သက်တဲ့အလှူတန်းလေးတွေလိုရတာမျိုးလေးတွေလည်းပဲကျင့်တဲ့အားရစွာကြုံရပါလိမ့်မယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ထွက်တတ်ပါတယ်။ဒါကလည်းကိုကထွက်ချင်လို့လို့ရောင်းချင်လို့လို့ထွက်သွားစေတဲ့အရာမျိုးလေးတွေပဲကြုံရပါမယ်။မိတ်ဆွေပေါင်းသင်းတဲ့ပတ်သက်ရင်တော့စိတ်နှောက်ရှက်တွေမြင်နေကြုံရတတ်ပါတယ်။အဲ့တော့မိမိကိုထင်ပါတာအထင်လွဲခံရတာဒါမျိုးလေးလည်းကြုံရတတ်ပါတယ်။မိတ်ဆွေပေါင်းသင်းတဲ့ပတ်သက်ပြီးဆိုရင်ကြာသာပြီးသားသမီးချင်းမိတ်ဆွေတွေသည်တနည်းငွေသားသမီးများ၏အကူအညီထောက်ခံကောင်းတွေကိုရရှိစေမှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ရင်တော့စိုးရတဲ့အနေမျိုးစိုးရတဲ့ပုံမှန်မှုမျိုးဘာမှမတွေ့ရပါဘူးရှင်။တို့ပြင်မဲ့လေးပဲအိမ်နဲ့ပတ်သက်ရင်တော့ကိုယ်စိတ်ထဲမှာအလိုမကျရတာဘဝမကျရတာဒါမျိုးလေးတော့ကြုံရတတ်ပါလေရှင်ပြူသားချင်းညီကိုမောင်နှမနဲ့ပတ်သက်ပြီးတော့စိတ်မကောင်းစရာတည်ရင်းလေးတွေကိုကြားရတတ်ပါလေရှင်အတိုက်ခိုက်လုံးဝမရှိပါဘူးရှင်အနည်းငယ်ကင်းပါတယ်ရှင်တိုက်ခိုက်တွေကင်းပါတယ်အချီးအင်းနဲ့ပတ်သက်ပြီးတော့မိမိချစ်သူဟာအခြားတစ်ယောက်နေညီစောနာပတ်သက်တာဒါမျိုးလေးလေကြားတပါလေအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးအေးချမ်းနေတာအိမ်တော်ကြီးတာယာနေတာဒါမျိုးလေးလေတွေ့ရတတ်ပါလေကျမကြီးနဲ့ပတ်သက်ရင်တော့ဘယူဆိုင်ပါအဓိကတော့ဗာလေးဆိုတော့မိမိကိုသူတစ်ပါးကအထင်မြင်လွဲမှားမှုတွေဆွဆွဲပြောဆိုမှုတွေကြောင့်မိမိတည်သူတစ်ပါးရဲ့မကောင်းတဲ့ပြုစားစီရင်မှုတွေခံရတတ်ပါလေဒါကြောင့်ဘယူဆိုင်ပါနော်အဲ့တော့ဘသူဘသူကိုမှဟိုစော်ကားတော့မဟုတ်ပြင်မေကိုသည်ဘသူကြွေးတာမှကိုမျက်စိရှိမှမြင်တာမျိုးမဟုတ်ရင်တော့မစားပါနဲ့အဲ့တော့သူတစ်ပါးဘသူပဲကြွေးကြွေးအဲ့လိုစားတဲ့အရာလေးကိုမစားပဲနဲ့မနေ့ပိုင်းလေးလာပြီးတော့ပေးခဲ့တယ်ဆိုရင်တော့မှပဲကိုတံခိုးလေးထားပြီးတော့မှတယောက်ယောက်ကနေပြီးတော့မုတ်တော်၎င်းဟင်းဟင်းလျာတော်၎င်းပေါ့နော်ဒီလိုလာပေးတဲ့အခါကျရင်
mana pai la bi bi so la ni tia son no ka lai ba pi twa bi so yin au lai nge da mi tu ko ma so ta ke u chu te ni le tu ni ko we nga bi yo chu lai ba da so yin no ko le be a ni ye kin twa da lu tia son no ka lai te ha phit de twa cha mo lo ko chu lai te lu ni si le be a ni ye kin twa sin ba be phit ba de อีเจ้าผู้ยิ้มเจ้าผู้ก็ไม่ด้อยอ่ะดิวเออบาดิขึ้นมาเลยสรอกอีเจ้าผู้ยิ้มเจ้าผู้เราไม่ใช่ตีไปมั้ยไม่มีอีนี่เนี่ยอย่าๆอูไล่ไปแล้วปูเนี่ยอ่ะบ่าวปูราเลยสรอกวีจี้ด้วยนับไปแล้วจ้ํามาอีด้วยอ่ะกูด้วยบ่ฮู้มีตาสุรีเนี่ยกะสุยมิ้วรีเนี่ยกะไอ้หลุมิ้วรีด้วยกูปูบันสีเนี่ยอย่าหนูรีเนี่ยด้อยอ่ะบาดิ แกเนี่ยปัตตะပြီးတော့แกအောင်ကောင်းပါလေဒီတစ်ပတ်မှာဒီတို့ကန်ဆန်မယ်ဆိုရင်တော့တုံညတလုံးကိုဒီတို့ကန်ဆန်လို့ရပါတယ်လက်လာပါလေပွန်လန်းလာပါလေမေဝင်လာတဲ့ဝီကြီးတည်နေမေစုမိတာစောင်းမိတာမြင်းမြန်တာဒါမျိုးတွေတွေ့ရပါတယ်အားလုံးเนี่ยပတ်သက်ပြီးတော့ပူပန်စရာထွေထွေထူးထူးရေလို့မရှိပြင်မေအဲ့ဒီလိုအတိုက်ခိုက်ကလေးတွေကြောင့်မို့လို့ကိုယ်စိတ်ထဲမှာအမြဲတမ်းမကြည်ပလင်ဖြစ်နေတာ ကိုယ်စိတ်ထဲမှာအမြဲတမ်းကောင်းနေနောက်နေတာဒါမျိုးလေးတော့ရှိတတ်ပါလေဒီတော့ကံထောက်ပတ်ဖြစ်စေတဲ့ယရိယာကောင်းလေးသိချင်ပါလေဇာတာပိတသမီးချစ်မိတ်ဆွေများပြုလို့ဆောင်ရွက်ရမယ့်ယရိယာကရွှေတိတလက်ဇေဒီတော်၎င်းအိမ်ဖျားမတော်၎င်းမိမိရဲ့မွေးနံတောင်းတော်၎င်းလူတန်းချင်းဖြစ်ခက်ခဲနေတဲ့တပတ်တာစီပီအောင်မြင့်သွားမင်းသူတွေ့ရပါလေရှင် တောက်ကြသားသမီးချစ်မိတ်ဆွေတွေအတွက်ဆယ်ရည်နှစ်မှာစချောင်းရည်တိအလုတ်ကိန်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်။တောက်ကြသားသမီးချစ်မိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့ပြောင်းလဲပြီးလုပ်ချင်တာနေရာရွှေ့ပြောင်းပြီးတော့လုပ်ချင်တာဒီလိုလေးစိတ်ဆန္ဒပြင်းပြတတ်ပါတယ်။အဲ့တော့ခိတ္တခဏလေးတော့တပတ်တာမှာရည်နေလိုက်ပါဒီတပတ်ကြော်သွားပြီဆိုတဲ့အခါကျမှအလုတ်နဲ့ပတ်သက်ပြီးတော့နေရာရ
ဒီနေ့ကျွန်တော်တို့ကလည်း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 ဒီ
ရင်တော့အနေငယ်ဆိတ်ရှုပ်တွေးရတာနောက်ပြီးတော့အိမ်အတွက်ပူပန်ပေးနေရတာအိမ်ကိုနောက်ဆိုင်တင်းနေရတာမိမိကအဝေးပါအဲ့တော့အိမ်ကိုနှမ်းပြီးတော့မှဆွေးရီပူပန်စေတဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်ဆွေးဝါးသားချင်းညီကိုမော်ရဝါစီကနေပြီးတော့စိတ်မကောင်းဖြစ်စေတဲ့အကြောင်းတရားလေးတွေပဲကြားတတ်ပါတယ်ရံအတိုက်ခိုက်လေးတွေရှိတတ်ပါတယ်အဲ့တော့မိမိအနေနဲ့ဗာလေးပဲပြောပြောဗာလေးပဲလုံလုံကိုယ့်ဘက်ကအမြဲတမ်းသတိဝိရိယလေးနဲ့ပြောရည်ဆူရည်ဆိုရင်ဒီလိုရံနေအတိုက်ခိုက်တီအနှောက်ရှက်တရားနေပြီးတော့မှတင်းဝီကောင်းမှာပဲဖြစ်ပါတယ်အချီးနဲ့ပတ်သက်ရင်တော့မိမိချစ်သူနဲ့မိမိနဲ့လုံးဝပြတ်တောက်သွားတာမျိုးတပတ်တောင်တွေ့ရပါတယ်ပြတ်တောက်တယ်ဆိုတာကတန်ရုံးစင်တစ်ခုတည်းကိုပြောတာမဟုတ်ဘူးနော်မိမိနေတယ်သူ့ကိုဘလို့မှဆက်သွယ်လို့မရတော့တာဒါမျိုးလေးလည်းဖြစ်တတ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အောင်းနဲ့ညီသားတွေကြောင့်ဒီဇနီးမောင်နဲ့ဒီအမြဲတမ်းပူပန်နေရတဲ့အကြောင်းတရားလေးတွေတွေ့ရမှာပဲဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးစိုးဝါးတဲ့ယောဂမျိုးလုံးဝတော့မတွေ့ရပါဘူးရှင်။အဓိကတော့အစာအသောက်ကလေးတည်းထားပါ။အစာအသောက်ကလေးတွေမှားရသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘိုင်မကောင်းတာ၊ဝမ်းမကောင်းတာ၊ဝမ်းပြည့်စီတာ၊ဝမ်းချုပ်စီတာဒါမျိုးတွေကြောင့်ဖြစ်တတ်ပါတယ်။အေးချမ်းမှု၊ငြိမ်းချမ်းမှုတွေဝင်လာပါလိမ့်မယ်မိမိစိတ်ထဲမှာမိမိဖြစ်ချင်တဲ့အကြောင်းအရာလေးဖြစ်ခွင့်ရသွားတာမျိုးလေးလည်းကြုံရတတ်ပါရဲ့ကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းပါရဲ့ခြေထိုးကံစမ်းပြီဆိုရင်တော့ငါးတလုံးကိုခြေထိုးကံစမ်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့ပတ်စံကိုနှုတ်တဲ့တန်းတဲ့ဘက်မှာကိုယ့်ဘက်ကနေပို့ပြီးတော့မှလုတ်ဖြစ်သွားတာမျိုးလေးလည်းပဲကြုံရတတ်ပါရဲ့မမျော်နေမဲနဲ့လှူလဲရတဲ့အလူလေးတစ်ခုကိုမြောက်တော့ပါလိမ့်မယ်
အောင်နဲ့ပတ်သက်ပြီးတော့ပူပန်စီတာကတော့မိမိဒီကလေးငယ်များအတွက်အဲ့တော့ဘသူကလေးလေတော့မပြောတတ်ဘူးဒါပေမဲ့ကလေးငယ်များအတွက်စိတ်ထဲမှာစိုးရိမ်နေတာပူပန်ပေးနေတာဒါမျိုးလေးကျင်ဝတ်တပါလေတော့ကြာသားသမီးချင်းမီဆွေအတွက်တပတ်စာကံထောက်ပြန်ဖြစ်စီတဲ့ယရိယာကောင်းလေးပြီးချင်ပါတယ်ပြုလို့ဆောင်ရရမယ့်ယရိယာကကလေးငယ်များကိုမိမိနှစ်သက်တဲ့ဒါမှမဟုတ်လို့ရှိရင်ကလေးငယ်ချင်းနှစ်သက်တဲ့အဲ့ဒီထမင်းဟင်းလျာနဲ့ဝဝလွေလေးကျွေးချင်းကုသိုလ်ယူချင်းဖြင့်ဒီကလေးလေးဒီလေးပဲအစာရီစာဝသွားပြီဆိုတာလေတပတ်တာမိမိခက်ခဲနေတဲ့အခက်အခဲဟူသမျှအစဉ်ပြေသွားပြီအောင်မြင်သွားပြီလို့တွေ့ရပါတယ်ရှင်စနေသားသမီးချင်းမိတ်ဆွေများတွင်စင်ရည်ဒီမှာ16ရက်နေ့ဒီအလုတ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်စနေသားသမီးချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့ချေချော်လက်ချော်ဖြစ်တတ်ပါတယ်မိမိအနေနဲ့ရောင်းမဝယ်မလေးတွေဖြစ်တတ်ပါတယ်ဝင်နှန်းဆိုရင်စရင်စရာမှိုင်းရသွားတာမျိုးစာချုပ်စာနဲ့လက်မှတ်မှားထိုးမိတာမျိုးတာဝန်ကြီးကြီးတစ်ခုပြသနာတက်လို့ကိုကတာဝန်ယူလိုက်ရတာမျိုးတာဝန်ခံလိုက်ရတာမျိုးဖြစ်တတ်ပါတယ်ဒါကြောင့်ဘယ်လိုစိုက်ပါနော်တတိပြီးထားပြီးတော့မှလုပ်ငန်းဝင်ဝင်တဲ့အခါမှာတတိဝရိယလေးရှိစီချင်ပါတယ်တာဝန်ကြီးတဲ့ပစ္စည်းဝင်လာဖို့ရှိပါတယ်မိမိလူချင်းတဲ့အရာကိုစိုက်စိုက်မြိုင်းမြိုင်းနေမိမိစီကိုရောက်ရှိလာတာမျိုးလေးလေးကျောင်းဝတ်ပါလေမိတ်ဆွေကံရန်ကောင်းပါလေစနေသားသမီးချင်းမိတ်ဆွေသည်တနင်္လာသားသမီးများဤအကူကြီးကောင်းသည်အထောက်ပံ့ကောင်းသည်များစွာရရှိစေပါပဲဖြစ်ပါလေမိသားစုဤရာကိစ္စဤအစဉ်ပြေပါလိမ့်မယ်အကြီးကဲဤစီရာအကျဉဏ်ကောင်းလေးတွေလည်းရတတ်ပါလေအိမ်နဲ့ပတ်သက်ပြီးတော့ကြည်လူစီရာပျော်ရွှင်စီရာသတင်းကောင်းလေးတွေလည်းကြားရတတ်ပါလေဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စနေသားသမီးချင်းမိဆွေများစည်ရင်ဒီမှာ16ရက်နေ့ဒီတပတ်တာမှာနိုင်သတင်းကြားတက်ပါတယ်။ကျမကြီးအသိအတန်ညံ့တဲ့သတင်းတွေကြားတက်ပါတယ်။ရန်အတိုက်ကိုက်အနောက်ရှစ်တီရှိပါတယ်နော်။အဲ့တော့ရန်အတိုက်ကိုက်ဆိုတော့သွားတယ်လာတဲ့အခါမှာသတိဝရိယာလေးတွေသွားစီချင်ပါတယ်။အချီအင်းနဲ့ပတ်သက်ပြီးတော့ပြောင်းလဲသွားတာဒါမှမဟုတ်ရင်လည်းပဲမိမိချစ်သူနဲ့မိမိရဲ့ကြားထဲမှာတစုံတစ်ယောက်ကဝင်လာလိုက်လို့စိတ်တွေပြောင်းလဲသွားတာမျိုးလေးလေးကျွမ်းဝတ်တပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးကံလေးတွေအေးချမ်းနေတာအိမ်တော်ကြီးနဲ့ပတ်သက်ပြီးပြောဟဆိုရလွယ်ကူစေတာဒီတစ်ပတ်တာလေးကိုတွေ့ရပါတယ်ကျွမ်းဝတ်ကြီးနဲ့ပတ်သက်ပြီးတော့ဆိုးဝါးတဲ့ယောဂမျိုးမတွေ့ရပါဘူးရှင်အဲ့တော့မိမိအနေနဲ့ဘယူဆိုင်ရမယ့်အရာလေးတွေကကြတော့ဘာလို့တတိထားရလဲဆိုတော့သွေးတူးစီရဲ့အစားတောက်လေးကိုရှောင်ပါခေါင်းတွေမူးနှောင်းနှောင်းဖြစ်တာပြီးလို့ချင်းခေါင်းတွေအုံနေတာဒါမျိုးလေးလည်းဖြစ်တတ်ပါတယ်အေးချမ်းမှုငြိမ်းချမ်းမှုတွေရရှိစေပါပဲဖြစ်ပါတယ်အထူးသဖြင့်စနေသားသမီးချင်းမိတ်ဆွေတွေမှာဘာသာရေးနဲ့ပတ်သက်ပြီးတော့အရင်လိုက်စားတဲ့ချင်းမိတ်ဆွေဆိုရင်ဘာသာရေးနဲ့ပတ်သက်တဲ့စိတ်ခဲမှကြည်လူစရာနောက်ပြီးတော့တန်တိကန်ချရပဲအကြောင်းတရားလေးတွေနောက်ပြီးတော့အဓိကံတစ်ကလေးတွေဒါမှမဟုတ်မိမိနေအိမ်မှာကိုယ်ခွေမှုဆိုင်ရာပုံတော်လေးတွေဝင်လာမှာပဲဖြစ်ပါတယ်ကဲနဲ့ပတ်သက်ပြီးတော့ကံအားနေပါတယ်ဒို့ပေမဲ့လေးပဲထီထိုးကန်ဆန်းခြင်းနဲ့ဆိုရင်တော့တစ်တလုံးကိုထီထိုးကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ရင်တော့ဝင်လာတဲ့လက်လာပါများစုမိသွားတာလလာပါနဲ့ပတ်သက်ပြီးတော့ဝေးချီးလေးရဆရာရှိပြလေးတွေပြန်လည်ရရှိစေတာဒါမျိုးလေးလေးကြိုးပြရမှာပဲဖြစ်ပါလေအားလုံးနဲ့ပတ်သက်ပြီးတော့ခြုံငုံပြီးတော့မှကြည့်လိုက်တဲ့အခါမှာမိမိကိုသူတပားတယောက်ယောက်ကနေပြီးတော့မှလိန်နာမျိုးခံရတတ်ပါလေအဲ့တော့စကားရတော်၎င်းဝေးချီးရတော်၎င်းပစ္စည်းရတော်၎င်းဒါမျိုးလေးတွေအလိန်ခံရအောင်အမြဲတမ်းသတိရှိနေပါလို့မှာကြပါလေစနေသားသမီးချင်းမိတ်ဆွေတို့အတွက်တပတ်တာကံအထောက်ပံ့ဖြစ်စီတဲ့ယရိယာကောင်းလေးပေးချင်ပါသေးပြုလူဆောင်ရမယ့်ယရိယာလေးကနုစီကွက်လွတ်တလုံးထဲမှာအရန်ပွင့်နေတဲ့နေ့စီပါလေးတပွင့်ချွေပြီးတော့မှထည့်လိုက်ပါပြီးရင်တော့အဲ့ဒီနုစီကွက်ကလေးကိုနေ့စီချွေထည့်ထားတဲ့ဒီနုစီကွက်ကလေးကိုတူနဲ့ထုချေပါအဲ့တော့တူနဲ့ထုချေတဲ့အခါမှာငါ့ထံနေခံလို့ပြောပြီးတော့မှတူနဲ့ဆယ်ချက်အားရပါရထုချေလိုက်ပါဒါဆိုရင်တော့မိမိမှာခက်ခဲနေတဲ့တပတ်တာမှာ
ဘလို့အခက်ခဲဘလို့ဒုက္ခမျိုးမှမကြုံတွေ့ရမယ်နေအခက်ခဲတွေအဆင်ပြေသွားမေအောင်မြင်သွားမေလို့တွေ့ရပါလိမ့်ရှင်ဒီကစဉ်းစားကြရသမဘူဝါစာရမစာဒီဝါရခါနေတော့မာဒီဒီဝါဝေစာရအာသာကြီးဘုံမကြီးရုပ်တဆုံးနဲ့အထူးဝင်အမြတ်ပုံများကုသလာကိုရကြပါသည်အမြတ်ဝင်တပိတ္တသေတောနန္နာလောကအနေနာပဲမပြေစဉ်းစားသူသမဘောသာဘုံဘဝနေဝင်နာရီကြီးဒီရှိကနာပါမြောက်တော်လုံးစုံဘုံစတိတိတမြောက်ဝေဒီရောက်ဘုံမြောက်ဘုံပြူလူဒီကလေးညောဘုံညောညီပြည်ရောဝဒုံတရီမိဘလူဒလာရူရသတိမူရောအာလုံးကြရမြအမြအမြအမြရူရံကြဘာဝလောတာဒီတာဒီတာဒီအာလုံးကြရမြအမြအမြအမြရူရံကြဘာဝလောတာဒီတာဒီတာဒီအာလုံးကြရမြအမြအမြကြရည်ဒီအလုံးကိုစဉ်းနေပါကျမကြရည်ချမ်းသာကြရည်ပြကြပါသည်ရောအနေဖက်ပြီးဘီးဖက်ပြီးကြီးကြီးရောအဲရောဖိတ်တော်ရင်းကိုပါလူရဆန္ဒပြီးဝနိုင်ရပါသည်တော့